အခုကကျွန်တော်ကတချင်ပုံကို miss လုပ်ပြီးသွားပြီဆိုလို့ရှိရင် master ring အတွက်ကျွန်တော် export ထုတ်ပေးရမယ်အဲ့တော့ master ring အတွက် export ထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တချင်ဒီမှာအစာဆုံးယူလိုက်အစာဆုံးယူပြီးလို့ရှိရင် export ထုတ်လိုက်မယ် export သွား miss down သွားပြီးရင်ဒီမှာကျွန်တော်တချင်နာမည်တက်လိုက်ဒီမှာကျွန်တော်တချင်နာမည်ရဒီမှာဒီဟာ copy ကူးလာပြီးလို့ရှိရင်ဒီမှာ4824ထုတ်လို့ရတယ်4832ထုတ်လို့ကျွန်တော်တော့4832ထုတ်လိုက်မယ်ဘာလို့ဆိုတော့ကျွန်တော်က quality ပိုကောင်းကောင်းလိုချင်တယ် mastering ကြမှာကွက်ကိုကိုကြိုက်တဲ့အနေထားပြန်ထုတ်မယ်လောဆိုတော့4832နဲ့ကျွန်တော်ထုတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဘယ်ကိုထုတ်မလဲဒီမှာ10ဒေါ်လာဒါမှမဟုတ်ကျွန်တော်ဘယ်နေရာကိုထုတ်ချင်လဲ export ဟုတ်မလားဒီမှာကျွန်တော်ဆိုကျွန်တော် head tag ကိုကျွန်တော်ပို့လိုက်မယ်တခါတည်း qubit tutorial ပေါ့ qubit အသုံးပြပုံနဲ့ဟို mastering ကိုကျွန်တော် export ထုတ်လိုက်မယ်ဒီမှာ miss down ဆိုတဲ့ဟာကို save လုပ်လိုက်မယ်ပြီးရင် export အော်ဒါဆိုရင် close လုပ်လိုက်တော့ပြီးရင် save ပြီးပြန်ပိတ်လိုက်လို့ရပြီပြန်ပိတ်ပြီဆိုလို့ရှိရင်ကျွန်တော်တို့ခုနက export ထုတ်ထားတဲ့အထည်တွေကိုသွားကြည့်မယ်ဒီမှာကျွန်တော်ရဲ့ project ရဲ့ qubit file ရဲ့ mastering ရဲ့ဒီမှာနော်တခြင်းโอเคဒါဆိုလို့ရှိရင်ဒါကျွန်တော်တို့တခြင်းကို mastering လုပ်ဖို့အတွက် miss down ထုတ်တဲ့ဟာပါ